Okay,အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ဆရာထပ်ပဲဖြစ်ပါတယ်ကျွန်တော်ဒီနေ့ဒါ logo training တွေကိုရှင်းပြပြီး logo training ပေါ့နော် logo ဆွဲနည်းလေးတွေပြောပြပေးသွားမှာဖြစ်ပါတယ်အရင်ဆုံးကျွန်တော်တို့ဒီ software ကိုတော့နီးစပ်ရာဆိုင်မှာတွင်းတာပဲဖြစ်ပေါ့နော်အဲ့တော့ကျွန်တော်တို့တွေဒီ Telegram မှာလည်းပဲကျွန်တော် crack key တွေပေးထားတယ် application လေးကို download လုပ်ပြီးတော့မှဒါ software free download လို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာကျွန်တော်ဒီကတော့ application bar လို့ခေါ်မယ်ပေါ့နော်ဒီအပေါ်ပိုင်းကိုပေါ့ application bar လို့ခေါ်မယ်အဲ့ဒီကြားထဲမှာကျွန်တော်ဒီအောက်မှာ color တွေပါမယ်ဒီ stroke color တွေနော်အဲ့တော့ကျွန်တော်တို့ဒီ stroke ကိုမှဘယ်လောက်ထားမလဲစသည်အဖြစ်ကျွန်တော်ဒါတော့ control box လို့ခေါ်မယ်အပေါ်ကတော့ application bar လို့ခေါ်မယ်အဲ့ application bar ကိုမှကျွန်တော်ချဲ့တာပြူတာသုံးလို့ရမယ်အဲ့တော့နောက်တစ်ခုကတော့ကျွန်တော်ဒီဘက်ကတော့ workspace လို့ခေါ်မယ်ဗျဒီ workspace လို့ခေါ်မယ်ဒီ workspace ကဘယ်လိုအမျိုးလဲဆိုကျွန်တော်ကဒီ logo training ပေးမှာဖြစ်တဲ့အတွက် logo နဲ့ဆိုင်တဲ့ tools တွေကိုကျွန်တော်တို့ဒါ panel box ပေါ့နော် logo နဲ့ဆိုင်တဲ့ panel box တွေကိုကျွန်တော်တို့တွေကသုံးတယ်ဒီ color တွေသုံးတယ်ပေါ့တကယ်လို့ကိုကအခြားပေါ့နော် design တွေဆွဲခြင်းနဲ့အခြားသောပုံတူတွေဆွဲခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်တို့ကိုကြိုက်တဲ့ workspace ကိုရွေးပြီးဥပမာ painting ပကြီးဆွဲခြင်းနဲ့ဆိုလို့ရှိရင် painting workspace တွေရှိမယ်ပေါ့ဒါဆိုဒီဟာတွေပေါ်လာမယ် painting workspace တွေပေါ့နော်အဲကျွန်တော်တို့ဒီ essential ဆို essential ပြီးတော့ဒီ box တွေကိုကြတော့ကျွန်တော်တို့ကဘာလို့ခေါ်လဲဆို panel box လို့ခေါ်တယ်ဒီ panel box တွေကိုလည်းကိုလိုသလိုစိတ်ကြိုက်စီစဉ်လို့ရတယ်ပြီးတော့ဒီလိုတွေလည်းကျွန်တော်တို့ပေါင်းထားလို့ရတယ်နှစ်ခု3-4ခုအဲ့လိုမျိုးတွေလည်းကျွန်တော်ပေါင်းထားလို့ရတယ်ပေါ့နော်အဲ့တော့ကိုကြိုက်သလိုကျွန်တော်တို့စီမံခန့်ခွဲထားလို့ရတယ်အဲ့တော့ကိုကဒီပုံစံကိုကြိုက်လို့ဒီ panel box တွေကိုကြိုက်လို့ကျွန်တော်တို့က workspace အသစ်တစ်ခုမှတ်ချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်ဒါ new workspace ကိုမှတ်လိုက်ပေါ့ new workspace ဆိုကျွန်တော်နာမည်ပေးပေါ့အခုလောဆယ်ကျွန်တော် test လုပ်တာဖြစ်တဲ့အတွက် test ဆိုပြီးတော့မှ workspace ပေးလိုက်မယ်အဲ့တော့ဒါဆို test ဆိုတဲ့ workspace ပေါ့ဥပမာပြကျွန်တော်တို့တွေကဒီမှာတကယ်ကြကျွန်တော်တို့ logo training ဖြစ်တဲ့ဒီနေရာမှာ test နေရာမှာ logo ဟို workspace ပေါ့နော်ဒါကြိုက်လို့ရေးပါအဲ့တော့ကျွန်တော်တို့ကဥပမာပြဖွင့်လိုက်လို့ဒီ essential workspace ရောက်နေအဲ့တော့ကျွန်တော်တို့က logo ဆွဲတော့မယ်ဆိုလို့ရှိရင် logo ဒီ test ဆိုတဲ့ဟာလေးကျွန်တော်သွားနှိပ်လိုက်မယ်ဒီ workspace ကကျွန်တော်တို့ဖန်တီးထားတဲ့အတိုင်းရောက်သွားမယ်ပေါ့အဲ့လိုမျိုးနဲ့ကျွန်တော် workspace တွေဖန်တီးထားလို့ရတယ်ကိုကမကြောက်ဘူးပြန်ဖြတ်ချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဘာလုပ်မလဲဆို manage တွေကိုသွားလိုက်ကျွန်တော်တို့ဖန်တီးထား test ကိုနှိပ်အမိုက်ပုံးလေးနှိပ်လိုက်ပြီး yes နှိပ်လိုက် okay ပေါ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဖန်တီးထားတဲ့ workspace ကကျွန်တော်တို့ပြတ်သွားပြီပဲဖြစ်တယ်အဲ့လိုမျိုးနဲ့ကျွန်တော်တို့သုံးမဲ့ဟာတွေကိုကျွန်တော်တို့စိတ်တိုင်းကြဒီလို box တွေကိုရွှေ့လို့ရမယ်အရွှေ့အပြောင်းလေးကျွန်တော်လုပ်လို့ရမယ်ပေါ့နော်ပြီးတော့ကျွန်တော်တို့ဒီထဲမှာပဲကျွန်တော်တို့ဥစားနောက်ထပ်ဘာထပ်လုပ်လို့ရအောင်လဲဆိုဒီကတော့ကျွန်တော်တို့ဒီ panel box ကိုအဖွင့်အပိတ်လုပ်တာပေါ့နော်ဒီထဲမှာကျွန်တော်တို့မစုံသေးတဲ့ panel box တွေလည်းရှိတယ်ဗျာဒီလားဥမာပြကျွန်တော်တို့ဘယ်လိုမျိုးလဲဆိုလို့ရှိရင်ဒီကျွန်တော်တို့ဒီ window တွေကိုသွားမယ်ကျွန်တော်တို့ဒီပိတ်ချင်တယ်ဆိုလို့ရှိရင် appearance တွေပိတ်ထားလို့ရတယ်အဲ့တော့ကျွန်တော်ဖွင့်ချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဆိုappearance ကိုပြန်ဖွင့်တယ်ကျွန်တော်တို့ဒီဘက်ကနေပြီးတော့နော်ကျွန်တော်တို့ဖြုတ်ထားခြင်းတဲ့ဟာတွေဖြတ်ထားခြင်းတဲ့ဟာတွေပိတ်ထားခြင်းတဲ့ဟာတွေဒီမှာပိတ်ထားလို့ရတယ်ဒါနော်ပိတ်ထားလို့ရတယ်ပြန်ဖော်ခြင်းတယ်ဆိုဒီ window တွေကိုသွားပြီးကျွန်တော်တို့ပြန်ဖော်တယ်ဒီထဲမှာပြန်ရောက်လာတယ်ပေါ့နော်အဲ့လိုမျိုးနဲ့ကျွန်တော်တို့လုပ်လို့ရတယ်ဒီဟာတွေကတော့ကျွန်တော်တို့ panel box လို့ခေါ်တယ်ဒီဘက်ကတော့ကျွန်တော် panel 2လို့ခေါ်တယ်ပေါ့နော် panel 2ကလည်းကိုကြိုက်တဲ့ပုံစံမျိုးပေါ့ဒီလိုအရှည်လိုက်ကြိုက်တယ်ဆိုလို့ရှိရင်ဒီအရှည်လိုက်သုံးတာပေါ့နော်ကျွန်တော်တို့ဒီတိုင်းလေးကတော့ကျွန်တော် recommend ပေးတော့ဒီတိုင်းလေးကပိုကောင်းတယ်ဒီလိုကျတော့ရှည်သွားတော့တစ်ခါလေကျတော့ဒီအောက်မှာကျွန်တော်တို့အယောင်တွေပါသွားရွေးတဲ့ခါမှာနည်းနည်းလေးလက်ပေါက်ကတ်တယ်ပေါ့အဲကြောင့်ကျွန်တော်ကတော့ဒီတိုင်းလေးသုံးတယ်ပြီးတော့လည်းသူ့ကိုလည်းပဲကိုကြိုက်တဲ့နေရာမှာထားလို့ရတယ်ကိုကြိုက်တဲ့နေရာမှာရွှေ့ထားလို့ရတယ်ကိုကဒီမှာသုံးနေဒီဟာလေးကိုယူသုံးတဲ့အခါမှာအလွယ်တကူဖြစ်အောင်လို့ဒီဘေးတွေမှာကိုလုံးနေတဲ့ပုံရဲ့ဘေးမှာလည်းထားလို့ရတယ်အဲ့တော့ကိုကြိုက်တယ်လို့ပေါ့နော်စီမံခန့်ခွဲလို့ရတယ်အဲ့တော့ကိုကနောက်ဆုံးဒီဘေးမှာပြန်ထားတဲ့ဘေးကိုကတ်လိုက်လို့ရှိရင်ပြီးလွတ်လိုက်ဒါဆိုလို့ရှိရင်တို့တွေကဒီ panel tools တွေကိုဒီလိုစီမံခန့်ခွဲရပေါ့ကွာအဲ့တော့အဆင်ပြေမယ်ထင်တယ်နောက်ထပ်တစ်ပိုင်းမှာဆရာတို့ဒါပြန်စုံမယ်ပေါ့နော်အဲ့တော့ဒါကတော့ဒီမိတ်ဆက်အနေနဲ့ဆရာပြောပြပေးတာဖြစ်တယ်ဗျ။ Okay ပါအဲ့တော့ဆရာတို့လေနောက်တစ်ခုကိုဆရာပြောပြရမယ်ပေါ့နော်
နောက်တစ်ခုကဘာလဲဆိုလို့ရှိရင်ဒီ canvas နဲ့ output ဆိုတာဘာလဲဆိုတော့ဆရာပြောပြမယ်ဒီအပြင်ဘက်ကိုရောက်သွားတော့ canvas လို့ခေါ်တယ်ဆရာတို့ဒီအဖြူအောင်အဝိုင်းကြီးอ่ะဗောနော်ဒီအဖြူအောင်စာရွက်က output လို့ခေါ်တယ်ဆရာတို့ဒီပုံတွေပါ save တာတို့ print တွေပါထုတ်တာတို့ဆိုဒီ canvas ကဒီအပြင်ခဲအောင်ကဟာပါမှာမဟုတ်ဘူးဆရာတို့ဒီ output ထဲကဒီအဖြူအောင်ထဲမှာဆရာတို့ပုံတွေပြင်ကြရတယ်ရေးကြတဲ့ဟာတွေပဲပါမှာပဲဖြစ်တယ်အဲ့ဒါတော့ canvas နဲ့ output ပေါ့နော်အဲ့နောက်တစ်ခုကတော့ဆရာတို့ဘာတွေသွားပြောမလဲဆိုလို့ချင်းဆရာတို့ဒီ edit ထဲကနေပြီးတော့မှဒီ canvas အယောင်chain တာတွေပေါ့နော်တခါကြလို့ရှိရင်မျိုးလုံးနဲ့အသားမကျဒီအပြင်ကခဲအောင်ကြီးကိုမကြိုက်တာတွေအဲ့ဒါသွားပြင်ခြင်းနဲ့ဆိုလို့ရှိရင်တော့ဒီ preference မှာဆရာတို့တွေဒီ general တွေကိုဝင်လိုက် general ထဲမှာဆိုလို့ရှိရင် user interface လို့ခေါ်တယ်တို့တွေအသုံးပြုတဲ့သူတွေရဲ့မျိုးလုံးနော်အဲ့တော့အသားကျတဲ့သူတယောက်နဲ့တယောက်တူရင်မှာမို့ဒါဆိုလုံးဝအနက်ပိုင်းကိုရောက်သွားတယ်အမောင်ပိုင်းကိုရောက်သွားတယ်ဒါဆိုရင်ဒါအလင်းပိုင်းကိုရောက်သွားတယ်ပေါ့နော်အလင်းပိုင်းအဲ့တော့ကိုဘယ်ပုံစံမျိုးကြိုက်လဲပေါ့နော်ကိုယ့်ဘာကိုချိန်ပေါ့ကျွန်တော်တို့များသောအားဖြင့်အရန်လင်းသွားလို့ရှိရင်ညာဘက်တွေဘာတွေမှာပုံလို့လို့ရှိရင်အရန်မျက်လုံးစူးတယ်တာမန်လောက်လေးကျွန်တော်တို့ဒီလိုပုံစံမျိုးကျွန်တော်အကြိုက်ပေါ့နော်ကျွန်တော်ပြောပြတာတယောက်နဲ့တယောက်ကအကြိုက်ချင်းတူမှာမို့အလင်းကြိုက်အလင်းထားအမောင်ကြိုက်အမောင်ထားပေါ့တခါကျရင်အရန်မှောင်သွားလို့ရှိရင်လည်းပဲဒီစာရွက်ကဖြူနေတော့အဲ့အဖြူပေါ်မှာလည်းမျိုးလုံးကစူးနေတတ်တယ်အဲ့တော့အလေအလက်လောက်လေးထားတာပို့ပြီးတင့်တော်မယ်လို့ကျွန်တော်အမြင်ပေါ့နော်ဒါပေမဲ့အကြောင်းသားတွေအနေနဲ့ကိုကြိုက်တဲ့ဟာထားပါโอเคအဲ့ဒါသဘောကျရင်ကြိုက်နေတတ်ပြီဆို okay ကိုနှိပ်လိုက်ပေါ့နော်အဲ့ okay နှိပ်လိုက်လို့ရှိရင်ဆရာတို့ဒီ user interface ကနေပြီးတော့ canvas color အပြင်ကအယောင်ကိုဆရာတို့ချိန်တာမျိုးပြောတာပါโอเคအဲ့တော့နောက်တစ်ခုကတော့ဆရာတို့ဒီ edit ထဲကနေပြီးတော့မှဒီ unit တွေပြောင်းတာပါဆရာ unit တွေပြောင်းနေဆိုတော့ဘာလို့ဆိုလိုတာလဲဆိုလို့ရင်ဆရာတို့တွေကပုံတစ်ပုံဆွဲတော့မယ်ဆိုရင် point နဲ့ဆွဲမလား pixel နဲ့နော်pixels နဲ့ဆွဲမလား inches နဲ့ဆွဲမလားဒါမှမဟုတ်လို့ရှိရင်ဒီ millimeter နဲ့ဆွဲမလား centimeter နဲ့ဆွဲမလား pixel နဲ့ဆွဲမလားပေါ့နော်ဆရာတို့ဘာနဲ့ဆွဲမလဲပေါ့နော်အဲ့တော့ဆရာတို့ဆွဲမဲ့အမျိုးအစားကိုဒါ unit ကိုလာရွေးတာပေါ့ဒီကနေပြီးတော့မှ unit ကိုရွေးလို့ရတယ်နောက်တစ်ခုကတော့ဆရာတို့ရဲ့အဲ့ unit ကိုဘယ်မှာသွားရွေးလို့ရလဲဆိုလို့ရှိရင်ဆရာတို့ ruler parent ကနေရွေးလို့ရပါတယ်ဆရာတို့ဒီအပေါ်မှာ view ဆိုတာရှိတယ်အဲ့ view တွေကနေဆရာတို့ ruler ကိုနှိပ်လိုက်ပါ show ruler ဆိုဆရာတို့ဒီမှာ pattern လေးပေါ်လာပါလိမ့်မယ်အဲ့ pattern လေးတွေကို right click နှိပ်လိုက်လို့ရှင်တို့တွေကဘာနဲ့တော့ inches လက်မနဲ့သုံးခြင်းနဲ့ဒါမှမဟုတ်လို့ရှင် millimeter centimeter pixel နဲ့သုံးခြင်းနဲ့ဒါကိုကြိုက်သလိုဟို site တွေအရွယ်အစားတွေဆရာတို့ဘာလုပ်လို့ရလဲဆိုလို့ရှိရင်ဒါရွှေ့လို့ရတယ်ပေါ့နော်အသုံးပြုလို့ရတယ် okay အဲ့ဒါပြီးသွားလို့ရှိရင်တော့ဆရာတို့တွေနောက်ထပ်တစ်ခု define နဲ့ကနေပြီးတော့မှာပေါ့နော် define နဲ့ကနေပြီးတော့မှဒီ document color မှုကိုဆရာပြပြမယ်ဆိုတော့ဒီ edit ထဲကဆရာရှင်းပြသွားတာဗာလဲဆို preference တွေက general တွေကဒီ user interface တွေက user interface ရဲ့ unit ရဲ့ဆရာရှင်းပြခဲ့တယ်ဒီတစ်ခုမှာတော့ဆရာတို့ဒီ file နဲ့ကနေပြီးတော့မှ document color မှုဆို CMYK color တို့ RGB color တို့ကျွန်တော်တွေ့နေတတ်တယ်RGB color CMYK color ပါလဲဆိုတော့ကျွန်တော်ရှင်းပြပေးမယ် RGB color တော့အရောင်သွေးစုံမဲ့ red green blue စသည်အဖြစ်ပေါ့ထိန်ထိန်လင်းလင်းနဲ့အရောင်တောက်ပြောင်ပြောင်နဲ့ကျွန်တော်ပုံတစ်ပုံထွက်မယ်ပေါ့နော်သူကတော့ Facebook တွေမှာ digital ဘိုင်းတွေမှာသုံးတယ်ဘယ်လိုမျိုးလဲဆို Facebook ပေါ်မှာ post တင်တာတို့ YouTube ပေါ်မှာ post တင်တာတို့နောက်တစ်ခုက website ပေါ်မှာ post တင်တာတို့အဲ့လိုအခါမျိုးမှာဆိုလို့ရှိရင်ကျွန်တော် RGB color ကိုသုံးတယ် CMYK color တော့ဘာလို့တာလဲဆို print ထုတ်တဲ့နေရာတွေမှာသုံးတာပါအရောင်နည်းနည်းမွဲတယ်ပေါ့ကွာအဲ့တော့တစ်ခါကြလို့ရှိရင် RGB color နဲ့ CMYK color ကိုကဘယ်လိုနေရာမှာသုံးပါလဲပုံမှာမူတည်ပြီးတော့မှ RGB color ပါ CMYK color ပါဆိုပြီးတော့မှဆရာတို့ရ change ပေးရမယ်နော်okay အဲ့ဒါပြီးသွားလို့ရှိရင်တော့ဆရာတို့တွေကဒီ file နဲ့ရပဲနောက်ထပ် document setup ပေါ့နော် document setup မှာဆရာဒီအပိုင်းနဲ့နည်းနည်းပြောခြင်းတယ်use typography code ဆိုတာကဒီတခါလေကြားလို့ရှိရင်တို့တွေကမြန်မာစာ font ရိုက်တယ်ကွာမြန်မာစာ font ရိုက်ရင်ねဒါတွေတို့ down child တို့ကစလုံးပေါင်းတွေကရိုက်မရတာမျိုး error တက်နေတာမျိုးအမျိုးမျိုးတော့ error ဖြစ်နေတတ်တယ်အဲ့လိုအခါမျိုးကြားလို့ရှိရင်ဆရာတို့ဒီ user typography code ကိုပိတ်လိုက်ပါပိတ်ပြီး okay နှိပ်လိုက်ပါနော်အဲ့လို okay နှိပ်လိုက်မယ်ဆိုဆရာတို့ဒီ user ဆရာတို့ဒါတွေတို့ down child တို့ရေးတဲ့အခါမှာအဆင်ပြေသွားတာတွေ့ရပါလိမ့်မယ်မြန်မာစာ font နဲ့ရိုက်တဲ့အခါမျိုးမှာပေါ့နော်okay အဲ့တော့ဆရာတို့ကဒီအပိုင်းနားလည်မယ်လို့ထင်တယ်နော်အဲ့တော့ဆရာဒီနောက်ထပ်ဘာထပ်ပြောပေးမလဲဆိုလို့ရှိရင်တော့ဘာသင်ပေးမလဲဆိုဆရာတို့ဒီ tools လေးအကြောင်းနဲ့မိတ်ဆက်ပေးမယ် file နဲ့က new ကိုနှိပ်ပြီးတော့ဆရာတို့စာရွက်ခေါ်လိုက်မယ်ပေါ့နော် upload ခေါ်လိုက်မယ်ဆရာတို့ဒီ rectangle 2ကိုစပြီးရှင်းပါမယ်ဒီအပေါ်က2တွေကိုလည်းတဖြည်းဖြည်းချင်းရှင်းပြပေးမယ်အဓိကတော့ဆရာတို့အခု training ကဘာ training လဲဆို logo training ဖြစ်တဲ့အတွက် logo နဲ့ဆိုင်တဲ့
logo မှာသုံးတဲ့ tools တွေကိုပဲဆရာပြောပြပေးသွားမယ်အခြား design ပိုင်းတွေကိုသင်မှာမဟုတ် logo မှာသုံးတဲ့ design tools တွေကိုပဲဆရာအသေးစိတ်ပြောပြပေးသွားမယ်ပေါ့နော်အဲ့ rectangle 2ကိုနှိပ်လိုက်မယ်ဆရာတို့ဖိပေးထားရမယ်နော်ဒီ tools လေးကိုလေမဖိထားပဲနှိပ်လိုက်တစ်ချက်တည်းနှိပ်လိုက်ရုံနဲ့မရဘူးဆရာတို့ဆိုတစ်ချက်တည်းနှိပ်လိုက်ဒီ software စောက်သုံးကြတော့တစ်ချက်တည်းနှိပ်လိုက်ဟာဘာမှလည်းပေါ်မလာပါလားပေါ့အဲ့ဒါနဲ့ software install လုပ် uninstall လုပ်နေတယ်လေးကြောင်တောင်လေးဖြစ်သွားတကယ်မဟုတ်ဖိထားဖိလိုက်လို့ရှင်ဆရာဒီ rectangle 2တို့ round 2ဆရာသုံးကျင်တဲ့ tools တွေရလာမယ် rectangle 2ကိုနှိပ်လိုက်တယ်ကိုလိုချင်လောက်ဖိဆွဲလို့ရတယ်အဲ့တော့အယောင်ထည့်ကျင်တယ်ဆရာတို့ဒီမှာအယောင်သွားထည့်တယ်နှစ်ချက်နှိပ်လိုက်အနီရောင်လေးထည့်မယ် okay အဲ့တော့ဆရာတို့က border color ကကြဒီဘက်မှာအနက်ရောင်လေးပြထားတယ် border ပုံလေးပေါ့နော်၄တောင်ပုံလေးအဲ့ဒါကိုနှစ်ချက်နှိပ်လိုက်တယ်ဘာရောင်ထည့်မလဲအပြာရောင်ထည့်မယ်ဆိုအပြာရောင်ပေါ့ okay ပေါ့အဲ့မှာ stroke တွေဘာညာထည့်ကျင်တယ်ဆိုလို့ရှင် stroke ကိုသွားထူပေါ့2 3 4 5စသည်အားဖြစ်ပေါ့တကယ်လို့ stroke မထည့်ကျင်ဘူးဆိုလို့ရှင်လည်းဒီဘေးမှာပိတ်ထားလို့ရတယ် stroke ကိုပြန်ထည့်ထားလို့လည်းရတယ်နော်အဲ့တော့ကိုထည့်ကျင်တဲ့အရောင်ကိုလည်းဒီမှာသွားရွေးလို့ရတယ်အဲ့ဒါတခုပါအဲ့တော့ဆရာတို့ဒီ rectangle 2ကနေပြီးတော့မှအဲ့တော့ဆရာတို့တွေကဒီလိုလဲဖြစ်နေတတ်တယ်ဒီလိုအလျားလိုက်လဲဖြစ်နေတယ်ညီညီလေးဖြစ်ချင်တယ်ဆိုဆရာတို့ shift ကိုနှိပ်မယ် control z နဲ့နောက်ပြန်ဆုပ်မယ်ဆရာညီညီလေးဖြစ်ချင်တယ်ဆိုလို့ရှင်ဗာလဲ shift ကိုဖိပြီးတော့မှ၄နာညီဆရာတို့ဆွဲလို့ရအောင် shift ကိုလွှတ်လိုက်တော့မညီဘူးဖြစ်တယ်အမှ၄နာညီဆရာတို့ညီသွားမယ်နော်နောက်ပြန်ဆုပ်မယ်ဆိုဆရာ control z နဲ့ shortcut key နဲ့သုံးလို့ရမယ်အဲ့ဒါတခုနောက်တစ်ခုကတော့ကိုယ်တိုင် pixel ချပြီးတော့မှ point တွေထည့်ပြီးတော့မှသုံးကျင်တယ်ဆိုလေရဥမာပြ width က114 height က144ပေါ့နော်အဲ့ point ကို114 point ကိုဆရာတို့ပြင်ကျင်တယ်200ပြင်ကျင်တယ်ပြင်လို့ရတယ်ဒါကိုယ့်ဘာကို point နဲ့ပေါ့နော်တနည်းအားဖြင့်ဒါ unit တွေပါပဲ okay နှိပ်လိုက်ဒါဆိုဆရာတို့သတ်မှတ်ထားတဲ့နှုံးထားတဲ့အတိုင်းဆရာတို့ကြာလာပြီပေါ့ဒီ move to ဆိုတော့ဆရာတို့ Photoshop မှာသင်ခဲ့သလိုပဲဒီ move to ကဒီဟာနော်move to လေးကိုယူပြီးတော့မှဆရာတို့ move to နှိပ်ပြီးတော့မှဆရာတို့ရွှေ့တာပြူတာလုပ်လို့ရတယ်နော်အဲ့တော့ဆရာတို့ဒီစောစောလုံးကဆရာဒီ rectangle 2မှာ click နှိပ်တော့ unit တွေလေ unit တွေဘယ်မှာသွားပြောင်းရလဲဆရာပြောပြခဲ့ပြီးသွားရယ်နော်ဒီ edit ထဲကနေ preference ထဲကနေဆရာတို့ general ထဲဝင်ဒီ unit တွေထဲမှာဆောင်း point ဆိုတဲ့တော့ point နဲ့ပြရတယ်inches တို့ millimeter တို့နော်ဒါတွေသွားပြောင်းလို့ရတယ်အဲ့တော့ဆရာတို့ဒါဆိုလို့ချင်း round to round rectangle 2ပြမယ် round rectangle 2ကလည်းအဲ့တိုင်းပဲဒါပေမဲ့ तू ကတော့ဘေးနားလေးနည်းနည်းလေးလုံးမယ်ပေါ့နော်ဆရာဘေးနားနည်းနည်းလေးလုံးမယ်အဲ့တော့ညီကျင်တယ်၄နားညီကျင်တယ်ဆိုလို့ရှင်ဆရာတို့ shift ကိုဖိပြီးတော့မှ၄ဘက်ညီအောင်လုပ်လို့ရတယ်အဲ့တော့ click တစ်ချက်ထောက်လိုက်မယ် radius ဆိုတာတွေ့ရလိမ့်မယ် radius ဆိုတာကတော့ဆရာတို့အနားလုံးတာပေါ့30ကျတော့တအားလုံးလုံးနဲ့တို့တွေက10လောက်ပဲထားခြင်းနဲ့ထားလို့ရတယ် okay နှိပ်လိုက်ကြည့်တို့တွေ10လောက်ပဲလုံးနဲ့အလုံးဝင်ဖြစ်တယ်ဆရာတို့ဒီပုံနဲ့ဒီပုံနဲ့ဘယ်ဟာပိုလုံးလဲဒီဟာပိုလုံးလဲဘာကြောင့်လဲဒါ radius က30ဖြစ်နေလို့ဒီဟာ radius က radius ဆိုအလုံးအဝန်းပေါ့နော်အဲ့ဒါလေးက down အလုံးအဝန်းကတို့တွေပါလဲဆို10ပဲရှိတဲ့အတွက်တိတိလေးပဲဖြစ်တယ်နားလည်ပြီ okay အဲ့တော့ဆရာတို့တွေဒီ round rectangle 2ပြီးဆို ellipse 2ပေါ့ ellipse 2ဆိုလဲဆရာဒီဘက်က canvas မှာပဲပုံလေးလုပ်ပြလိုက်မယ်နော်ဒီဘက်မှာမဆန်းတော့အဲ့တော့ဆရာတို့ဥမာပြ ellipse 2ဆိုလို့ချင်းဒီတိုင်းဆွဲမယ်ဆိုရင်ရှည်ရှည်မြောမြောဖြစ်မယ်ဒီတိုင်းဆွဲမယ်ဆိုရင် down line ဖြစ်မယ်ပေါ့အဲ့တော့လေးဘက်လုံးဝိုင်းဝိုင်းလေးဖြစ်ချင်တယ်နော်အဲ့တော့ shift ကိုဖိမယ်ဝိုင်းလိုက်မယ်ဝိုင်းဝိုင်းဆက်ဆက်လေးဖြစ်သွားတယ်အဲ့တိုင်းမှာကိုက click ချက်ထောက်ပြီးတော့မှဘလို့ site ဘလို့ပုံစံဖြစ်ချင်လဲဆရာတို့ဒီမှာလာပြီးတော့မှပြောင်းလို့ရတယ်နော် click တစ်ချက်နှိပ်ပြီးရသူကဒီထဲက tools ကိုရွေးပြီး click တစ်ချက်နှိပ် click တစ်ချက်နှိပ်အဲ့ကြတော့မှဆရာတို့ width တွေ height တွေကိုလိုချင်တဲ့ပုံစံလုပ်လို့ရပါဘောနော် okay အဲ့တော့ဆရာတို့အဲ့ပြီးသွားလို့ရှင် polygonal 2ပေါ့ polygonal 2ဆိုတာလည်းပဲအဲ့တိုင်းမှာတို့တွေဆွဲကြည့်လိုက်မယ်ဒါဆိုရင် polygon ဆိုတာ down လေးပေါ့1 2 3 4 5ဒါဆို down လေးတအားများနေအဲ့ဒါကို short ခြင်းနဲ့ click တစ်ချက်နှိပ်လိုက်6ခုတောင်ပါနေအဲ့တော့ site ကိုဆရာတို့က5ခုလောက်ပဲထားမယ်ထားလို့ရ okay နှိပ်လိုက်1 2 3 4 5အရွယ်အစား5ခုပဲပါတော့တယ်ပေါ့နော်အဲ့တော့ဒီလိုဖိဆွဲပြီးတော့မှအကြီးအသေးလေးလုပ်လို့ရမယ်နော်အကြီးအသေးလေးဆရာတို့အကုန်လုပ်လို့ရမယ်နားလည်ပြီ okay အဲ့တော့ဆရာနောက်တစ်ခုက star 2ပေါ့ star 2ဆိုလဲအဲ့တိုင်းပဲဆရာတို့ဒီမှာဆွဲမယ်ဒါဆိုရင် star ဆိုရင် down ချုံနေတအားများနေတယ်အဲ့တော့ဆရာတို့ click တစ်ချက်နှိပ်လိုက်မယ် down ချုံက10ခုတောင်ဖြစ်နေတယ်သူမှာ point ကလေအဲ့တော့ဆရာတို့ရဲ့ point ကို5ခုလောက်ပဲထားမယ် okay နှိပ်ကြည့်လိုက်ကျယ်5ခုနော် down 5ခုလောက်ပဲတွေ့ရတယ်အဲ့မှာဆရာတို့ click တစ်ချက်နှိပ်လိုက်လို့ရှိရင် radius 1 radius 2ဆိုတော့ဆရာတို့တွေ့ရလိမ့်မယ် radius 1ဆိုတာကဘယ်ဟာလဲဆိုတော့ဒီအလဲပဟိုစံတာကနေပြီးတော့ဒီအတွင်းသားအထိပေါ့ဒီနန်းလေးကအသားအထိပေါ့နော်ဆရာအဲ့ဒါနားလည်အောင်ပြောပြမယ်ဆရာဒီအလဲပဟိုကနေပြီးတော့ဒီအတွင်းထဲအထိကိုradius 1လို့ခေါ်တယ်
radius 2ဆိုတာဒီအလဲပေါ်ဟိုကနေပြီးတော့ဒီထိတ်အစွန်ထိအဲ့ဒါ radius 2လို့ခေါ်တယ်အဲ့တော့ဆရာဥပမာပြောကွာဒါ radius 1ကိုဆရာ200လောက်ထားကြည့်လိုက်မယ် okay ဒါဆိုကြည့်လေ radius 1ဆိုလို့ရှိရင်ဆရာတို့အကြီးဖြစ်သွားမယ်ပေါ့နော်အဲ့တော့radius 1ကဆရာတို့ဒီအတွင်းထဲကနေဟိုးအပြင်ထိပေါ့နော် radius 1အဲ့တော့ဆရာ radius 1ကို short လိုက်မယ်ဒါ20လောက်ပဲထားလိုက်မယ်ကွာ20လောက်ထားပြီးဒီအောင်200လောက်ထားကြည့်လိုက်မယ်200လောက်ထားကြ okay နော်အဲ့တော့ဆရာတို့ဒီအတွင်းသားကသေးသွားမယ်အပြင်ကခြုံသွားမယ်ပေါ့နော်အဲ့ဒါမျိုးနဲ့ဆရာတို့ရသွားပြီးစမ်းပြီးတော့မှစမ်းကြည့်လို့ရတယ်အဲ့တော့ဒါလေးစမ်းကြည့်ပေါ့နော်အဓိကတော့ကွာ radius 1 radius 2ဆိုတာကဒီဟာလေးတွေကိုဒီကျယ်လေးကိုပိန်အောင်လုပ်လို့ရတယ်ဝါအောင်လုပ်လို့ရတယ်ဒါပုံစံအမျိုးမျိုးဆရာတို့ပြင်ကြတာပေါ့နော် okay အဲ့တော့အဲ့ဆိုလို့ရှိရင်ဆရာတို့ဒီ star 2ကိုသိပြီ rectangle 2 round 2 ellipse 2 polygonal 2 star 2ဒါဒီ flare 2ကတော့နောက်ပိုင်းနေမှာဆရာတို့သွားမယ်ဒီ logo မှာတော့တိတ်အဲ့ဒါတွေကတိတ်မသုံးသေးတဲ့အထဲမှာပါရတဲ့ဆရာအဲ့ဒါကိုမပြောသေးဘူးအဲ့တော့အဆင်ပြေမယ်လို့ထင်တယ်အားလုံးပဲအဲ့တော့ကိုယ့်ဘောက်ကိုလည်းစမ်းပြီးတော့မှဒါလေးလုပ်ကြည့်ပေါ့နော်ဆရာနောက်ထပ်ဗီဒီယိုမှာတော့ဒီပန်2တွေပြောပြပေးသွားမယ်ပြီးသွားလို့ရှင်ဆရာတို့ဒီ line segment 2တွေ arcs 2တွေအကြောင်းဆရာပြောပြပေးသွားမယ်ဒီ tools လေးတွေနားလည်လာပြီဆိုလို့ရှင်တော့ဆရာတို့တွေအကုန်လုံးကိုပုံတွေဆွဲရတဲ့အခါမှာလွယ်ကူသွားလိမ့်မယ်ဒါပေမဲ့ဆရာကြိုပြောထားပါမယ်ဆရာတင်ပေးမဲ့ tool တွေကတော့ပေါ့နော်ဆရာတို့ဒီ logo ဆွဲတဲ့ tools တွေကိုပဲအသားပေးပြီးတင်ပေးသွားမှာပါဘာကြောင့်လဲဒါ logo training ဖြစ်တဲ့အတွက်လေနော် okay ပါအဲ့တော့အားလုံးပဲပမိုင်းမှာနောက်ထပ် video မှာဆရာတို့ပြန်ဆောင်ကြပါမယ်